အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောသဘာဝတရားဤလှိစားမှုများအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဝိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရတတောလောကဟိတယာနာထောနမောမဟာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာရေတွက်သင်္ချာတို့ဖြင့်တော်လဲအဘမေယံရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဩစာသက်ချစ်လက်အင်္ဂါမေတ္တာကြီးမာသမိသာနှင့်တထာဇနီဆွန်ញင်းကြီးဟုကျက်တိထဝေငါးသွဲအစုလွန်ခဲရင်သောအမှုတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြုတ်ကုတ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးတရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းသောကတောဘဝဒါနချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏိကတတ္တဝါများယဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသဘာဝတရားများဤလှိစားခြင်းသာမန်ပုဂ္ဂိုလ်တွေရဲ့စိတ်လောကလူသားအများတို့ရဲ့စိတ်ကိုသဘာဝတရားများကလှိစားထားတတ်တယ်ထိုလှိစားထားသည့်အတွက်ကြောင့်လောကလူသားတွေဟာဆင်းရဲဒုက္ခကိုပင်ချမ်းသာဒုက္ခလို့ထင်ကြကြตายာစရာမကောင်းတဲ့အရာကိုပင်ตายာပွဲဖြစ်မှတ်ထင်ကြချစ်ခင်စရာမကောင်းတဲ့အရာကိုပဲချစ်ခင်တယ်ချစ်ခင်စရာလို့ဒီလိုမှတ်ထင်ပြီးတော့အထင်တွေလွဲပြီးကိုကျိုးနေကြရတယ်တဲ့ဒါဟာသဘာဝတရားတွေကလူသားတွေရဲ့စိတ်ကိုလှည့်စားထားလို့ဒီလိုဖြစ်ရတယ်ဝိပန္နသ12ပါးလို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာအစစ်မှန်ကနေလွဲမှားပြီးတော့မှားမှားယွင်းယွင်းထင်မြင်ယူဆချက်တွေ12မျိုးရှိတယ်12မျိုးတိက္ကနေ12ပြောလို့ရှိရင်မှတ်ရခက်ကောင်းခက်လိမ့်မယ်မှတ်ဖို့လိုတာက3နဲ့4ကိုမှတ်လိုက်ရင်ရပါတယ်ဘာဖြစ်လို့လဲဆိုရင်3 4 4 12မဟုတ်လား3မျိုးတစ်ခါ4မျိုးတစ်ခါမှတ်လိုက်လို့ရှိရင်3 4 4 12ဖြစ်သွားသည့်အတွက်ကြောင့်မှတ်လို့လွယ်လိမ့်မယ်နော်အဲ့တော့လိစားခံရလို့လူတွေရဲ့စိတ်ထဲမှာအမှန်မမြင်မဲနဲ့အမှားမြင်နေတာ
အဲ့ဒါလို့လှိစားခံရခြင်းအကြောင်းလှိစားခံရတဲ့အချက်ကဘယ်နှမျိုးရှိလဲဆိုရင်၄မျိုးရှိတယ်တဲ့ပါလဲလို့ဆိုရင်အစစ်အမှန်ကမမြဲဘူးဒါပေမဲ့မြဲတယ်လို့ထင်နေတယ်ဒါတစ်ခုမမြဲတာကိုမြဲတယ်လို့ထင်မှားနေတယ်ဒါတစ်ခုเนาะဆင်းရဲတာကိုချမ်းသာတယ်လို့ထင်မှားတာကတစ်ခုအစိုးမရတာကိုအစိုးရတယ်လို့ထင်မှားနေတာကတစ်ခုဆိုရတယ်ဆိုတော့ကိုယ်လူကြဖြစ်တာမဖြစ်တာပြောနော်ကိုယ်တိုင်အစိုးမရတဲ့အရာကိုအစိုးရတယ်လို့ထင်မှားနေတာကတစ်ခုမလှတာကိုလှတယ်မတင့်တယ်တာကိုတင့်တယ်တယ်လို့ထင်မှားနေတာကတစ်ခုဆိုဘယ်နှခု၄ခုအဲ့ဒီ၄ခုကိုမှတ်မိရင်ခဏက4-3စနစ်12ခုသိဖို့ရလွယ်သွားပြီเนาะကဲ၄ခုမှတ်ပြီလို့ရှိရင်3ခုမှတ်ရမယ်3ခုမှတ်တာကဘာတော့ဆိုရင်အတိမှားခြင်းစိတ်ထဲကသိတယ်အတိမှားခြင်းတစ်ခုအမှတ်မှားခြင်းတစ်ခုအမြင်မှားခြင်းတစ်ခုအတိမှားခြင်းကိုပါဠိလိုစိတ်တဝိပ္ပလာတအတိမှားခြင်းအမှတ်မှားခြင်းဆိုတာတင်ညာဝိပ္ပလာတအမြင်မှားခြင်းဆိုတာဒိဋ္ဌိဝိပ္ပလာတဟောဒီ၃မျိုးနဲ့ခုနက၄မျိုး၄သုံးဤပေါင်းလိုက်တဲ့အခါကျတော့မြှောက်လိုက်တဲ့အခါကျတော့12မျိုးဖြစ်သွားပြီဟော12မျိုးဖြစ်သွားအဲ့ဒါကိုဝိပ္ပန္နတာ12ပါးဝိပ္ပန္နတာဆိုတာဖောက်ဖောက်ပြန်ပြန်တွေးထင်နေတာတဲ့အမှန်မြင်တာမဟုတ်ဘူးတလွဲမြင်နေတာဖြစ်နေတာကတခြားမြင်နေတာကတခြား illusion လို့ခေါ်တယ်တကယ်သဘာဝအစစ်မှန်ကိုမမြင်ဘူး hallucination လို့လည်းပြန်ကြတယ်ဝိပ္ပန္နတာ hallucination လို့ perversion လို့အင်္ဂလိပ်လိုပြန်တဲ့အခါကျ hallucination ဆိုတာဒီစကားလုံးကိုဘယ်လိုနေရာမှာသုံးလို့ဆိုရင်အရက်မူးလို့အရက်ကြောင်းနေတဲ့လူဟာမရှိတာတွေမဟုတ်တာတွေမြင်နေတတ်တယ်မရှိတာမဟုတ်တာတွေကိုမြင်ပြီးတော့ကြောင်ပြီးတော့ဟိုပြောဒီပြောနေတာတနည်းအားဖြင့်တော့တခဏတာများယူသွတ်သွားခြင်းပဲပေါ့လောကလူတွေဟာပုထုဇဏောဥမတကောလို့ဆိုတဲ့အတိုင်းသဘာဝတရားတွေရဲ့လှည့်စားမှုခံနေကြသည့်အတွက်ကြောင့်အမှန်မြင်ဖို့ဆိုတော်တော်ခက်ရင်နော်သဘာဝတရားတွေကလှည့်စားထားတယ်မမြဲတဲ့သဘာဝတရားကစင်စစ်ပြပြဖြစ်နေသောအဖြစ်သူကမြဲတယ်လို့လူတွေရဲ့စိတ်ထဲမှာအတိမှားသွားတယ်အမှတ်မှားသွားတယ်အယူမှားသွားတယ်ဟောအမှား၃မျိုးတတ်တွေ့ပြန်တယ်ဟုတ်ကဲ့ဆင်းရဲနေတဲ့အရာကိုပဲတစ်ခါကျင့်တတ်เสียချမ်းသာเสียချမ်းသာတဲ့အရာလို့အတိမှားတယ်အမှတ်မှားတယ်အမြင်မှားတယ်ကိုယ်အစိုးမရတဲ့အရာကိုပဲအစိုးရတယ်လို့ကျမ်းပါရခါအတိမှားတယ်အမှတ်မှားတယ်အမြင်မှားတယ်မတင့်တယ်တာကိုပဲတင့်တယ်တယ်လို့အတိမှားတယ်အမြင်မှားတယ်အမှတ်မှားတယ်အမှတ်မှားတယ်အမြင်မှားတယ်၃ခုစီ၄၃ဤစနစ်ဒါကိုဝိပ္ပန္နတာ12ပါးလို့ပြောတာနော်အဲ့ဒီဝိပ္ပန္နတာ12ပါးလှိစားခံရမှုဟာဘယ်အချိန်ကျမှပျောက်တုံဆိုရဟန္တာဖြစ်မှပျောက်တယ်ပုရုဇဉ်မှာဆိုရင်တော့မပြောနဲ့အပြည့်ရှိသောတာပန်မှာတချို့ရှိသေးတယ်သဂရဂံမှာတချို့ရှိသေးတယ်အနာဂံမှာတချို့ရှိသေးတယ်ယဟန္တာဖြစ်ပြီဆိုလို့ရှိရင်လှိစားခံရမှုတွေပျောက်သွားပြီတရားသိချိတ်ခင်သူတော်စင်ပြိဿတ်တို့ဟာကိုယ့်ကိုယ်လဲလာပြီးငါတို့ဘယ်သူမှလိန်လို့မရဘူးလို့ထင်ကောင်းထင်နေကြလိမ့်မယ်သို့တော်လည်းအလိန်ခံနေရသူတွေဟာဘယ်သူတွေတုံးဆိုလို့ရှိရင်
ကိုပြန်ပြောဖို့ပဲရှိတယ်ဟုတ်လားအသက်ကြီးလာရင်ပို့ပြီးတော့အလိန်ခံရတယ်ဒါအလိန်ခံရတာ12မျိုးကဘယ်သူမှမရှောင်နိုင်တဲ့အလိန်ခံမျိုးအသက်ကြီးလာပြီဆိုလို့ရှိရင်သားသမီးကလိန်နေတက်လားလူငယ်တွေရဲ့လိန်တာအမေမသိစေနဲ့အဖေမသိစေနဲ့ဒါမျိုးတွေအများကြီးမရှိဘူးလားမသိစေနဲ့ဆိုတာတွေကိုအများကြီးဖြစ်လာအဲ့တော့မသိစေနဲ့ဆိုတော့ကောင်းတဲ့ရောင်ပေါ့မလေးမေတ္တာရှိတဲ့ရောင်စိတ်ဆင်းရဲမှဆိုလို့မသိစေနဲ့စိတ်ဆင်းရဲမှဆိုလို့ဆိုတဲ့ရည်ရွယ်ချက်လေးကတော့ကောင်းပါရဲ့မသိစေနဲ့ဆိုတာကစိတ်ဆင်းရဲမှဆိုလို့တယ်မဟုတ်ဘူးနောက်ကြတော့အတိမပေးဝနာတွေရောမသိစေနဲ့ဖြစ်ကုန်မဟုတ်ဘူးလားအသက်ကြီးလာလေအလိန်ခံရလေလို့ဆိုမှတ်ပြီးတော့ကိုအမလီငါပြန်လိန်ဝလိန်စမ်းလို့ဒီလိုများသွားပြီးတော့ချဲလင်းသွားမလို့နဲ့အမြဲတမ်းလိန်ခံနေရတယ်သဘာဝတရားလိန်ခံရတာမပြောနဲ့လူရဲ့အလိန်ကိုခံနေရသေးတယ်ဟိုအညာဒေသကမြို့တစ်မြို့မှာရွာတစ်ရွာမှာမြို့နယ်တစ်ခုကရွာတစ်ရွာမှာနာမည်ကြီးလူလိန်တယောက်ရှိတယ်တိတ်နာမည်ကြီးတယ်ဘယ်ဖြစ်လိန်သွားပြီသူလိန်တာလိန်မှမသိလိုက်ဘူးပြီးမှသိတာအဲ့လောက်ထိအောင်ပြီးတဲ့လူလိန်တာကသဘာဝတရားရဲ့လိန်နည်းကပဲသူကတော်တော်ပြီးရတဲ့လိန်အောင်တနေ့ကျတော့ဘုန်းကြီးကျောင်းရောက်လာနာမည်ကြီးလူလိန်ရောက်လာတော့ဘုန်းကြီးကနေပြောတယ်အောင်မယ်မင်းအရက်ထက်တော်တော်နာမည်ကြီးတဲ့လိန်နေတဲ့မင်းငါလိုလူလိန်ဝတ်မှာမလားငါလိန်ရဲ့လိန်စမ်းกว่าဘုန်းကြီးကသွားပြီးတော့အဲ့ဒီလူကိုပြောတာပြောတော့အဲ့ဒီတကာရက်ထိုင်ပြီးတော့ဝတ်ချအရှင်ဘုရားလိန်နာမလိန်နာအသာထားဟိုဖိုးတာဝါတို့အိမ်ကဆွမ်းစားပင့်ခိုင်းလိုက်လို့တပည့်တော်လာတာအဲ့လိုလုပ်ပြီးတော့ကြော့ပြီးထသွားဘုန်းကြီးကမနေ့ကသင်္ကန်းမှာယုံပြီးဖိုးတာဝါတို့အိမ်သွားတော့ဘာထမင်းဟင်းမှမရှိဘူးအဲ့လိုလိန်သွားတာမျိုးတွေနော်ဖိဖိလိန်သွားတာလောကမှာဒီလိုလိန်ခံရပြီးတဲ့နောက်မှာခံမြင်တာလေလူကသဘာဝတရားလိန်ခံရတဲ့အခါကျတော့အဲ့လိုတောင်မသိလိုက်ပါဘူးအဟုတ်ပဲထင်နေတာပဲအမြဲတမ်းဒါကြောင့်မို့လို့လိန်ခံရမှုတို့လိစားခံရမှုတို့ပျောက်တယ်ဆိုတာယန္တာဖြစ်မှာတဲ့နိုးဆိုရင်နောက်ဆုံးဘယ်သူမှလိန်မဲ့လို့မရှိရင်ကိုယ်လိန်ရတာလူတွေကကိုယ်လိန်တာပိုးရင်ကြီးသေးတယ်နော်ကိုယ်လိန်တာတိတိသာသာလိန်တဲ့လူကလည်းရှိသေးတယ်လေသူများပစ္စည်းကိုပစ္စည်းရအောင်လို့ကိုပစ္စည်းဖြစ်အောင်လိန်တဲ့လူထက္ကရာထဲမှာစတိုရီလေးတစ်ခုရှိတယ်မှတ်တမ်းတင်ထားတာလေလိန်ပုံလိန်နီးလေးတွေပြီးတဲ့သူကတော်ထဲမှာသားကောင်တွေလိုက်ပြီးတော့ကြော်ကွင်းနေနဲ့ဖမ်းတဲ့မုတ်ဆိုးတယောက်ကရွာဘက်ကိုတခါတရံမှရောက်လာလူရည်သိပ်မလဲဘူးပေါ့တော်ရဲကသမင်လေးနှစ်ကောင်ဖမ်းလာတယ်သူကမြို့တက်ပြီးရောင်းမယ်ပေါ့ဆန်လေးပဲလေးဝယ်ဖို့တောမှာစားဖို့မြို့ရောက်တဲ့အခါကျတော့မြို့နေလူလေအယသမားနဲ့သွားတွေ့တဲ့အခါကျတော့ဈေးမေးတယ်ဒီသမင်လေးတွေပဲလုံးမလို့ဈေးပုံလို့ဒါဖြင့်တစ်ကောင်ဘလောက်တုံးဆိုအကြီးကောင်က2ကျပ်တဲ့နော်အကြီးကောင်က2ကျပ်အငယ်ကောင်က1ကျပ်ဒါအရင်ခေတ်ဈေးပြောတာနော်ဒါ2ကျပ်နဲ့1ကျပ်ဆိုတော့ဟိုကောင်ကလေမှုရသိပြီအဲ့လိုဆိုလို့ရှိရင်ကျုပ်ကိုအငယ်ကောင်ပေးတဲ့ရော့1ကျပ်ဆိုပြီးတော့သမင်လေးအငယ်ကောင်လေးကိုယူသွားအတော်လေးသွားပြီးတဲ့အခါကျလှမ်းပြီးတော့ပြန်ခေါ်တယ်နေပါဦးအကောင်လေးမယူကျင်တော့ဘူးအကောင်ကြီးပဲယူတော့မယ်အကောင်ကြီးယူမယ်ဆိုတော့မုတ်ဆိုးကပြောတာပေါ့
အကောင်ကြီးယူရင်2ကြက်ပေးရမယ်တဲ့အဲ့ဒီအချိန်မှာသူ့အကွက်ဝင်သွားတာဟာခမည်းဘာစကားပြောရလဲကျုပ်ခမည်းကို1ကြက်ပေးပြီနော်ဆိုဟုတ်တယ်လေမင်းက1ကြက်ပေးပြီဟောဒီအကောင်လေးက1ကြက်တန်တယ်တဲ့မင်းပြောတာ1ကြက်တန်တယ်လို့ပြောတာတဲ့မင်းအရင်တော့ငါပတ်စံ1ကြက်ပေးထားတာရဲ့ဟောဒီအကောင်လေးက1ကြက်တန်လေးရဲ့2ခုပေါင်းလိုက်2ကြက်ဖြစ်ပြီတဲ့ပေးအကောင်ကြီးဆိုပြီးယူသွားမို့ဆိုတော့တွက်နေတော့မယ်ဟုတ်လားဟုတ်မှာသူပြောတာဟုတ်ကဲ့လားဆိုပြီးတွက်နေတော့မယ်သူဒီလိုနဲ့ခံလိုက်ရအဲ့ဒါလို့ဒါကလူကလိန်တာတဘာဝလိန်တာတွေကြတော့ဒီတဲ့ပို့ပြီးတော့ညံ့ညောတယ်မသိနိုင်တော့အောင်ကိုတိမ်မွေ့နူးညံ့တယ်တဲ့ဟုတ်ကဲ့ဒါကြောင့်မလို့ဝိပ္ပန္နတမကင်းတဲ့ပုဂ္ဂိုလ်တွေဟာတဘာဝတရားရဲ့အလိန်ကိုခန်းနေကြသောတပန်ပုဂ္ဂိုလ်တွေတောင်မှပဲအလိန်ခံရသေးတယ်လို့ဒီလိုမှတ်ဝိပ္ပန္နတ12ပါးတွေကသောတပန်တွေမပယ်နိုင်သေးတဲ့ဝိပ္ပန္နတတွေရှိသေးတယ်ဘယ်ဝိပ္ပန္နတတွေလဲလို့ဆိုလို့ရှိရင်ဒုက္ခကိုဒုက္ခလို့အတိမှားတာရဲ့အမှတ်မှားတာရဲ့ရှိသေးတယ်အမြင်မှားတာတော့မရှိတော့ဘူးသူတို့အမြင်အလုံးကိုတော့ရှင်းသွားပြီသို့သောစိတ်ထဲကအတိမှားနေတာနဲ့အမှတ်မှားနေတာဒါလေးကြံသေးဒုက္ခကိုဒုက္ခဆင်းရဲတာကိုချမ်းသာတယ်လို့အတိမှားနေတာကတစ်ခုအမှတ်မှားနေတာကတစ်ခုဘယ်နှခုလဲ2ခုနောက်တစ်ခါမတင့်တယ်တာကိုတင့်တယ်တယ်လို့အတိမှားနေတာကတစ်ခုအမှတ်မှားနေတာကတစ်ခုဘယ်နှခုလုံး2ခုပေါင်းလိုက်တော့4ခုအဲ့ဒီ4ခုကိုတတ္တဗံပုဂ္ဂိုလ်ကြီးမပယ်နိုင်သေးဘူးလို့ဒီလိုပြောတာရှိနေတော့ပဲတဘာဝတရားရဲ့လှီစားမှုတွေအမတန်မှစွမ်းအားကောင်းတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘုရားမြတ်စွာဟောထားတဲ့ဒေသနာလေးတစ်ပုဒ်ရှိတယ်အတာတံသာတရူပေနပိယရူပေနအပိယံဒုက္ခံဒုက္ခတရူပေနပမတံမတိဝတ္တတိအတာတံတာယာဝဲမကောင်းတဲ့အရာကလည်းပဲတာတရူပေနတာယာဝဲကောင်းတဲ့အသွင်တန်တန်အားဖြင့်ပမတံမေးလျော်တဲ့ပုဂ္ဂိုလ်ကိုတိဝတ္တတိလိန်လီလှီစားကဖြစ်ပေါ်၍လာတတ်ပါပေတော့ဤအပိယံမုံစရာကောင်းတဲ့အရာကလည်းပဲပိယံပိယရူပေနာချစ်ခင်ဖွယ်ရာကောင်းသောအသွင်တရံဖြင့်ပပတံမေးလျော်တဲ့ပုဂ္ဂိုလ်ကိုတိဝတ္တတိလိန်လီလှီစားကဖြစ်ပေါ်၍လာတတ်ပါပေတော့ဤဒုက္ခဆင်းရဲဒုက္ခကဒုက္ခတရူပေနာချမ်းသာဤအသွင်တန်တံဖြင့်ပမတံမေးလျော်နေတဲ့ပုဂ္ဂိုလ်အတိဝတ္တတိလိန်လီလီစားကဖြစ်ပေါ်၍လာတတ်ပါပေသည်ဟု၍ဘဂဝါရှိဘုန်းတော်သခင်ရှင်တော်မြတ်ဖရာသည်ဩစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းဒီဒေသနာလေးကိုသေသေးချာချာမှတ်ကြည့်ထားအတ္တတံသာတရူပေနနှစ်သက်เสียမကောင်းစိတ်ထဲမှာကြိုက်เสียမကောင်းကျဉ်းเสียမကောင်းตายเสียမကောင်းဘူးဆိုတဲ့အရာကตายပွဲပြန်ပြီးတော့ဖြစ်နေတယ်လိမ့်လီလှစားပြလိုက်တယ်ตายပွဲမကောင်းတဲ့အရာကตายပွဲအသွင်တန်တန်ပြောင်းပြီးတော့လူကိုလှစားနေတတ်တယ်မုန်းเสียကောင်းတဲ့အရာကချစ်เสียကောင်းတဲ့ပုံပန်းတန်တန်အသွင်တန်ဖြင့်လူကိုလှစားနေတတ်တယ်ဒုက္ခကလည်းဒုက္ခရဲ့အသွင်တန်ဖြင့်လူကိုလှစားနေတတ်တယ်ဩလူတွေလှစားခံအလိန်ခံအညာခံနေရပုံကိုမြတ်စွာဘုရားကဒီဒေသနာတော်မှာဟောထားတာဘယ်သူကိုအကြောင်းပြုဟောတာတုံးလို့ဆိုအားလုံးသိကြတယ်ဗမာပြည်မှာ
ရှင်သီဝလိရဲ့မေတော်ဘသူတဲ့သုပ္ပဝါဒနော်သုပ္ပဝါဒလို့ခေါ်တယ်သုပ္ပဝါဒမင်းသမီးကောလိယတိုင်းသူကောလိယတို့တာကိယတို့ဆိုတာဘုရားရဲ့အမျိုးတွေပေါ့တာကိယနဲ့ကောလိယကအမိဘက်ကအမျိုးတာကိယကအဖေဘက်ကအမျိုးအဲ့ဒီကောလိယတိုင်းသူသုပ္ပဝါဒရှင်သီဝလိမဲတော်ဗမာပြည်မှာရှင်သီဝလိအတိများတယ်ဘာဖြစ်လို့အတိများတော့ရှင်သီဝလိကလက်လာပါရတဲ့နေရာမှာအိတ်တဲ့လက်လို့ချင်တာဒါပါပဲရှင်သီဝလိကိုးကွယ်တာလောဘနဲ့ကိုးကွယ်တာနော်လိုချင်လို့ရချင်လို့ရှင်သီဝလိရုပ်တုအိမ်မှာရှင်လက်ကောင်းတယ်လို့ထင်ပြီးကိုးကွယ်တာရှင်သီဝလိရဲ့ဂုဏ်တွေကိုသိလို့မဟုတ်ဘူးလက်လို့ချင်လို့ကိုးကွယ်လာဘသိဋ္ဌိပြီးချင်ကြတာဟုတ်လူတွေဒါလည်းအလိန်ခံရတာပဲဟုတ်ကဲ့ဒါနကောင်းမှုမလုပ်ဘဲနဲ့ဘယ်လိုလုပ်ပြီးတော့လာပါရပါမလို့လူဆိုတာကိုလုံးမကိုရတာကြည့်ပဲလေသူများပိတ်လို့ရတာဆိုတာနည်းနည်းပါးပါးပဲရမှာပေါ့ရှင်သီဝလိကောင်းလို့သီဝလိကာထာတွေသီဝလိစမဟာလာပန်တို့ဘာလို့ရွတ်ပြီးတော့ခါရမန်းမှုတ်နေလာပါရခြင်းလို့လုံးကြတယ်အဲ့ဒီရှင်သီဝလိရဲ့မေတော်ကသုပ္ပဝါဒမင်းသမီးလို့ခေါ်တယ်သားမီးနှစ်ယောက်ဟာကံမကောင်းကြဘူးအတိတ်တုန်းကအမတန်မှမကောင်းတဲ့အလုပ်လုပ်ခဲ့လို့ဘာဖြစ်တယ်ဆိုရှင်သီဝလိလေးကိုဝန်ရှင်သီဝလိလောင်မင်းသားလေးကိုဝန်တီးနေတဲ့အချိန်ကိုဝန်ဆောင်ရတာဘယ်လောက်ကြာသွားတော့ဆိုသူများမှာဆိုလို့ရှိရင်6လလောက်10လလောက်ဆိုရင်ကိုဝန်ကကြီးထွားပြည့်စုံလာသူကြတော့မဟုတ်9နှစ်မိခင်ဝမ်းထဲမှာတည်းပဲကိုဝန်သူ့ကိုဝန်ဆောင်ရတာ9နှစ်ကြာတယ်တဲ့သုပ္ပဝါဒမင်းသမီးဟာ9နှစ်တိတိကိုဝန်ဆောင်နေရတယ်တခါ9နှစ်ပြည့်လို့မွေးတော့မယ်လို့ဆိုတဲ့အခါမှာဖွားတော့မယ်ဆိုတဲ့အခါမှာလည်းပဲဘိုင်းနာနေလိုက်တာ9ရက်တယ်မွေးနိုင်နာရမနည်းနည်းနာရမဟုတ်ဘူးဇောကျွေးပြန်ပြီးတရားလောက်ဆင်းရဲဒုက္ခ9ရက်ခံရတယ်ဆိုတော့နေတဲ့ဒုက္ခမဟုတ်ဘူးနော်ခုခေတ်လိုပိန်းကိလာတွေပါတယ်လည်းရှိတာမဟုတ်ဘူးအဲ့တော့မနာအောင်ကာဝယ်ပေးနိုင်တဲ့ဆေးမျိုးတွေရှိသေးတာမဟုတ်သေးဘူးသို့တော့9လ9နှစ်တရေလွယ်ပြီးတော့9ရက်တိတိမီးမဖွားနိုင်မဲနဲ့အော်ဟစ်နေရတဲ့အနေအထားမျိုးသုပ္ပဝါဒမင်းသမီးဟာဘယ်လိုအတွေးတွေနဲ့သူ့ရဲ့ဒုက္ခကိုဖယ်ရှားပြစ်နေတယ်လဲလို့ဆိုရင်မှတ်သားစရာတော့ကောင်းတယ်ဒုက္ခရောက်လာလို့ရှိရင်အတွေး3မျိုးနဲ့ရလာတဲ့ဆင်းရဲဒုက္ခကိုသူအောင်ဤသိခံနေတယ်ဘယ်လိုအတွေးတွေတုံးဆိုဟောဒီလိုမြတ်စွာဘုရားဟာတကယ်တမ္မာသမ္ဗုဒ္ဓပါပဲဒီလိုဒုက္ခမျိုးတွေဖယ်ရှားဖို့မြတ်စွာဘုရားကတရားဟောတာဒါကြောင့်မို့မြတ်စွာဘုရားဟာတကယ်ကိုမှန်ကန်စွာသိပါပေတဲ့အခုငါကိုယ်တိုင်ခံစားနေရပြီဒီဒုက္ခတွေလွတ်ဖို့မြတ်စွာဘုရားတရားဟောနေတာဆိုတဲ့အတွေးကိုတွေးနေတယ်သူဒါသူနှလုံးသွင်းနေတာပြောတာနော်ဘိုင်ကြည့်ကျက်နားနေတဲ့အခါမှာဩငါဘိုင်နာတယ်လို့ဟောဒီလိုဒုက္ခတွေလွတ်ဖို့ဆိုပြီးမြတ်စွာဘုရားတရားဟောနေတာဒါကြောင့်မို့တကယ်ကိုသိတော်မူတဲ့မြတ်စွာဘုရားပါပဲဘုရားကိုအာယုံပြုပြီးဒုက္ခသက်တာရသက်တာကြောင့်နှလုံးသွင်းဆင်ញင်နောက်တစ်ခုကဒီလိုဒုက္ခမျိုးတွေဖယ်ရှားနိုင်ဖို့အတွက်ဘုရားရဲ့တပည့်သားတန်ဃာတွေဟာမှန်မှန်ကန်ကန်ကျင့်နေကြတာပါလားမှန်မှန်ကန်ကန်ကျင့်ကြပါပေတယ်ဟောဒီဒုက္ခတွေကလွတ်ဖို့ရအတွက်ကျင့်နေကြတာလို့တန်ခါခုံကိုလည်းအာယုံပြုပြီးတော့
ဆင်းရဲဒုက္ခကိုအောင်ဤသိခံတယ်နောက်အတွေးတစ်ခုကတော့ဟောဒီလိုဒုက္ခမျိုးဟာနိဗ္ဗာန်မှာမရှိဘူးအဲ့ဒီနိဗ္ဗာန်ဟာသိချမ်းသာမှာပဲနော်ဆိုတဲ့အတွေးနိဗ္ဗာန်မှာပဲဘိုင်းနာလိုက်တယ်နော်အဲ့ဒီလိုဒုက္ခမျိုးတွေမရှိဘူးနိဗ္ဗာန်မှာဒီလိုဒုက္ခမျိုးတွေမရှိဘူးအလွန်ချမ်းသာမှာပဲလို့ဟောဒီအတွေး၃မျိုးနဲ့သူတဏ္ဍာမှာရှိနေတဲ့ဆင်းရဲဒုက္ခအောင်ဤသိခံနေတယ်ဒါရှင်သေဝလိမဲ့တော့ဒုက္ခရောက်တဲ့အချိန်မှာနှလုံးသွင်းဖို့ပြောနော်တရားရှိခင်သူတော်စင်ပြိဿတို့လည်းခေါင်းကိုက်တယ်ဆိုအလွန်နေရခက်တယ်တခါတလေခေါင်းကိုက်ထားတဲ့နေရခက်တာကသွားကိုက်ရင်ပိုးနေရခက်ခေါင်းကိုက်သွားကိုက်လို့နေရခက်ပြီဆိုလို့ရှင်ဒီလိုအတွေးမျိုးလေးတွေတွေးလိုက်ရင်ဘယ်လောက်တန်ဖိုးရှိမလဲနော်ဒီလိုဒုက္ခမျိုးတွေဖယ်ရှားဖို့မြတ်စွာဘုရားတရားဓမ္မတွေဟောတာပါလားဒီဒုက္ခမျိုးတွေဖယ်ရှားနိုင်ဖို့ယဟန်တန်ဃာတွေကျင့်နေကြတာပါလားအရိယာသူတော်စင်တွေကျင့်သွားကြတာပါလားဒီလိုဒုက္ခမျိုးနိဗ္ဗာန်မှာမရှိပါလားနိဗ္ဗာန်ဆိုတာအလွန်ချမ်းသာတာပါလားလို့ဟောဒီအတွေးကလေးနဲ့မိမိရဲ့ဒုက္ခကိုအောင်ဤသိခံနေတယ်တဲ့မခံနိုင်တဲ့အဆုံးမှာသူဘယ်လိုလုပ်တော့ခொနည်းတိတိဒုက္ခခံနေရတာခொနည်းမြောက်တဲ့နေ့ကျတော့သူ့ရဲ့အိမ်သားကောလိယမင်းသားကိုဖျားစီလွတ်လိုက်တယ်လွတ်ပြီးတော့သွားပါဖျားကိုရှောက်ပါမြတ်စွာဘုရားကိုကျမ်းပါကြောင်းမေးမြန်းလိုက်ပါတယ်ကျမ်းပါကြောင်းချမ်းသာကြောင်းမေးမြန်းလိုက်ပါတယ်သူ့မှာဒီလိုဒုက္ခခံနေရတယ်ထိုခံနေရတဲ့ဒုက္ခကိုဒီအတွေး၃မျိုးနဲ့အောင်ဤသိခံနေပါတယ်ဆိုတဲ့အကြောင်းကိုရှောက်ခိုင်းလိုက်တာအဲ့ဒါလို့ရှောက်ခိုင်းလိုက်တော့ယောက်ျားလုပ်တဲ့သူကသွားတယ်ဖះစီရောက်ပြီးတော့မှားလိုက်တဲ့အတိုင်းပေါ့သူကိုယ်တိုင်ဘုရားကိုချပြီးသုဘဝါဒလဲရှင်ဘုရားခြေတော်ဥခိုက်ပြီးတော့ရှ िख ိုးလိုက်ပါတယ်တဲ့ဘုရားသူ့မှာအခုအချိန်မှာ9နှစ်လွယ်ထားရတဲ့ကိုယ်ဝန်ဟာဒီ9ရက်တိတိအခုဒုက္ခပေးနေပါတယ်အဲ့ဒီဒုက္ခကိုဒီအတွေး၃မျိုးနဲ့အောင်ဤသိခံနေပါတယ်လို့ဘုရားလျှောက်တော့မြတ်စွာဘုရားဗာမိန်လိုက်တော့ဆိုရင်ဒုက္ခိနိသုပ္ပဝါဒကောလိယဒိတာအာရောဂံပုတ္တံဝိဇာတုမြတ်စွာဘုရားကဆုပေးလိုက်တာရှ िख ိုးလိုက်တာကိုဆုပေးလိုက်တယ်လို့ဆုပေးလိုက်တော့ဆိုရင်သုပ္ပဝါဒကောလိယမျိုးသမီးကောလိယမင်းသမီးသုပ္ပဝါဒချမ်းသာပါစေယောဂကင်းပြီးတော့ယောဂကင်းတဲ့သားကိုမွေးဖွားပါစေဘုရားကဆုပေးလိုက်တာကျောင်းတော်ကနေပြီးတော့အိမ်သားလုပ်တဲ့လူကဘုရားစီသွားလျှောက်ဘုရားကဆုပေးလိုက်တယ်ဒါကြောင့်မလို့ရှ िख ိုးတဲ့အခါချမ်းသာကြပါစေချမ်းသာကြပါစေနဲ့ဆုပေးကြတာနော်မြတ်စွာဘုရားကအဲ့လိုဆုပေးလိုက်တယ်ကျောင်းတော်မှာဘုရားကဆုပေးလိုက်တာနဲ့တပြိုင်နက်ဟိုမှာသုပ္ပဝါဒယောဂကင်းတဲ့သားကလေးမွေးဖွားပြီးသားဖြစ်သွားတယ်ဘုရားကဒီကပြောလိုက်တဲ့စကားဆုံးတာနဲ့တပြိုင်နက်ဟိုမှာမွေးဖွားပြီးသားဖြစ်သွားတယ်အဲ့ဒါလို့အဖြစ်မျိုးလေးတွေကဘုရားမြတ်စွာရဲ့လက်ထက်မှာဒါကြုံညာတခါတော့ကသုပ္ပိယဆိုတဲ့အမျိုးသမီးတယောက်သိတ္တရာတရားကောင်းတယ်သူကကျောင်းလှည့်ပြီးတော့ဂိလနကိုရောတပါးကိုဘာစားခြင်းတော့လှည့်မေးတယ်မေးတဲ့အခါကိုရောကပြောတယ်စွတ်ပြုတ်ကလေးရရင်တော့ကောင်းပါပဲအသားစွတ်ပြုတ်ကလေးရရင်ကောင်းသူအားနေနေတယ်ပေါ့ဒါပြင်တပည့်တော်မနဲ့စွတ်ပြုတ်ပို့လိုက်မယ်ရှင်ဗျာမပူနဲ့တပည့်တော်စွတ်ပြုတ်ပို့လိုက်မယ်အိမ်လဲပြန်သွားရောအဲ့ဒီနေ့ဘာသားမှဝယ်လို့မရဘာလို့တော့ဆိုလို့ရှိရင်အဲ့ဒီနေ့ကဈေးထဲမှာအသားမပေါ်ရတဲ့နေ့ခုခေတ်ကျတော့မပေါ်ရတဲ့နေ့မကဘူးကြက်ငှက်တုပ်ကိုရရှိသေးတယ်အဲ့ဒါမပေါ်ရတဲ့နေ့မို့အသားမှားလို့မရဘယ်လို့မှအသားကမရနိုင်တော့ဘာလို့တုံးဆိုရင်မိဘကြောင့်လည်းဝင်သူ့ပေါင်သားသူဓာတ်နဲ့လှီးပြီးတော့အဲ့ဒါကိုစွတ်ပြုတ်လုပ်ပြီးမနေ့ကျပို့လိုက်
အဲ့ဒါလောက်တတ္တိရှိပြီးတော့တရားတရားထက်မြက်တဲ့ပုဂ္ဂိုလ်နော်သုတ်ပိယလိပြီးတဲ့အခါကျတော့သူ့ပေါင်သူတပည့်နဲ့ဖိစီးထားပေါ့စီးပြီးတော့အဲ့လိုနေအဲ့ဒီကိုတော်စီလှမ်းပြီးတော့စွတ်ပြုတ်ပို့ခိုင်းပြီးသူကတော့အခန်းထဲကမထွက်ဘူးအိယာပေါ်မှာလဲနေရသော်ဘုရားကတီးလို့ကျောင်းတော်ကကြွလာအိမ်ရောက်တဲ့အခါကျတော့သူဖះတောင်လာဝမချနိုင်ဘူးလေပေါင်မှာရထားတဲ့ဒဏ်ရာကြီးနဲ့မထနိုင်ဘူးအဲ့ဒီမှာမြတ်စွာဘုရားကသုတ်ပိယဘယ်သွားနေလဲလို့ဆိုရှင်ဘုရားအခန်းထဲမှာပါကဲလာခဲ့ငါစီလာခဲ့လို့ခေါ်လိုက်တာနဲ့တပြိုင်နက်ပေါင်သားကပဂရိဖြစ်သွားတဲ့အနာလုံးဝမရှိတော့ဘယ်နာလှိထားမှန်းတော့မသိတော့ချက်ချင်းကြီးရဲ့သနုတက်တာဘုရားကလာခဲ့ဆိုတဲ့စကားလေးခေါ်လိုက်တာနဲ့ကုစားပြီးသားဖြစ်သွားဒါထင်ကြပဲဘုရားရဲ့တကူတော်လို့မြတ်စွာဘုရားတကူနဲ့မလုပ်ပါဘူးနော်တကူနဲ့လုပ်တာမဟုတ်ဘူးမေတ္တာမြတ်စွာဘုရားရဲ့မေတ္တာစွမ်းအားဟာအလွန်ထက်မြက်တယ်ဒီမေတ္တာစွမ်းအားထက်မြက်ပုံကြည့်လေအရက်မူးပြီးတော့တိုက်မလို့လာတဲ့နာလာဂိရိဆင်ကြီးတောင်မှပဲဟုတ်မယ်နာမောင်းကြီးချပြီးအမီးလေးကုတ်သွားသေးတာပဲမေတ္တာဓာတ်အရှိန်ဝါရဲ့ထိခိုက်မှုလို့ပြောတာနော်အဲ့ဒါတွေကြောင့်လားမသိဘူးတရားဓမ္မတွေကဘုန်းကြီးတွေနဲ့တွေ့တဲ့အခါအရှင်ဘုရားတပည့်တော်မေတ္တာလေးပို့ပေးပါမေတ္တာလေးပို့ပေးပါတကယ်တော့မေတ္တာဆိုတာကိုယ့်အကိုပို့ဖို့ကြိုးစားမှာမေတ္တာကျိုး7မျိုးဆိုတာပို့တဲ့လူရတာလားအပုတ်ခံတဲ့လူရတာအေးမေတ္တာဘာဝနာကိုယ်တိုင်ပွားမှမေတ္တာအကျိုး7မျိုးခံရတာတလွဲကိုမျောမနေနဲ့နော်ကိုလို့ရမှာကိုမလုပ်ဖဲနဲ့သူများလုပ်ခိုင်းကိုယ့်ကိုမေတ္တာပွားလဲဖြစ်တာပဲဟုတ်တယ်မဟုတ်လားကိုယ့်ဘာကိုယင်တဲ့နှလုံးသားထဲကအမုန်းတရားတွေဖယ်ရှားပြဖို့ကိုယ့်အကိုကြိုးစားအောင်မကြိုးစားဘဲနဲ့သူများစီကမေတ္တာလေးခံယူပါတယ်လို့ဘယ်ဖြစ်နိုင်မှာမလို့အကုန်လုံးအဲ့ဒါမျိုးကမိုးကုတ်ဆရာကြီးပြောတဲ့စကားမျိုးလို့ဆိုရင်တောက်ဆေးကိုလိမ့်ဆေးလုံနေကြတာလို့ပြောတယ်မိုးကုတ်ဆရာတို့ကြီးဒါမျိုးတွေတောက်ဆေးဆိုတာတောက်မှပဲပြောင်းမှာပေါ့လိမ့်ဆေးလုံလို့ပဲပြောင်းလေနော်အေးဒါကြောင့်မို့လို့မြတ်စွာဘုရားကမိတ်ကြားလိုက်လို့အချိန်ကြီးကောင်းကြီးရသွားတယ်ဆိုတာဗုဒ္ဓမြတ်စွာရဲ့မေတ္တာကရုဏာတော်ဟာအမတမအစွမ်းထက်တာဒီပတာစာရီဆိုတဲ့အမျိုးသမီးတယောက်အလုံးသိကြတဲ့အတိုင်းလင်သားလုပ်တဲ့လူကလည်းဆုံးသားနှစ်ယောက်လည်းသေးအမေနဲ့အဖေနဲ့မောင်ရောအကုန်လုံးတယောက်မှမရှိအောင်တကောင်ကျွဲဖြစ်ပြီးကြံရစ်အောင်အလုံးသေးကုန်ကြမယူပဲနေနိုင်မလို့နော်ယူသွားတယ်ယူသွားတာသူတို့ပြောနေတာလမ်းမှာလဲယောက်ျားသေခဲ့ပြီကလေးလေးနှစ်ယောက်လည်းသေသွားပြီအမေဖေတွေလည်းပဲတခါတည်းတင်းကြိုင်မှာတနေရာထဲမှာမီးရှို့ခံရတယ်နဲ့ဒါပဲတို့ပြောပြီးအမေတွေ့လားအဖေတွေ့လားနဲ့မေးပြီးယူသွတ်နေတာရသော်ဘုရားစီရောက်သွားတဲ့အခါကျတော့ဘုရားကဟေးတတိထားပါလားလို့ပြောလိုက်တာဘုရားအတန်လေးကြားလိုက်တာနဲ့အယူပြောက်သွားဆေးမတိုက်ရသေးဘူးနော်ခုကိဆိုရင်ယူရင်ရှော့ရိုက်တာလို့ဆေးတိုက်တာလို့လို့အဲ့ဒါမျိုးမလုပ်ရဘဲနဲ့ဘုရားအတန်လေးကြားလိုက်တာနဲ့အယူပြောက်သွားတယ်ပတ္တစာရိယဘုရားမြတ်စွာရဲ့မေတ္တာစေရနာရဲ့အစွမ်းထက်မှုကြောင့်အယူပြောက်သွားတယ်အဲ့ဒါတကူကိုအသုံးချတာမဟုတ်ဘူးမေတ္တာစွမ်းအားကိုအသုံးချတာနော်ဘုရားရဲ့မေတ္တာစွမ်းအားဟာထိခိုက်မှုထိရောက်မှုဟာအလွန်စွမ်းထက်တယ်လို့ဒီလိုအောင်ဒီလိုမှတ်ရအေးဒါကြောင့်မို့လို့မြတ်စွာဘုရားကကျောင်းတော်မှာနေရင်ကောလိယမင်းသမီးသုဘဝါဒချမ်းသာပါစေယောဂကင်းပါစေယောဂကင်းတဲ့သားကလေးဖွားမြင်ပါစေလို့ဆိုတာနဲ့တပြိုင်နက်ဖွားမြင်သွားတယ်
အဲ့ဒါနဲ့သူကောလိယမင်းသားကမြတ်စွာဘုရားကိုကြော့ပြီးပြန်သွားအိမ်လက်ရောက်ရောဟိုမှာသားဖွားပြီးသားဖြစ်နေတာတွေ့ဝမ်းသာလိုက်တာအော်မြတ်စွာဘုရားတကူကြည့်လိုက်တာမြတ်စွာဘုရားဒီကမိန်လိုက်တာနဲ့ပဲဟိုကသားကလေးဖွားပြီးသားဖြစ်သွားတယ်တိတ်ပြီးတော့ကျေနပ်တော့ဘလို့ဝမ်းသာမယ်ဆိုတာစဉ်းစားကြည့်ပေါ့ဘိုင်းနာနေတာသေရမလားရှင်ရမလားဟာဟုတ်ကလားသေရမယ့်အနေထားထီအောင်ဖြစ်နေတာဘယ်လို့မှမဖြစ်နိုင်တဲ့အနေထားတစ်ခုဟာသေခွင်းကနေလွတ်သွားပြီးတော့အမျိုးသမီးတွေမှာအန္တရာယ်အကြီးဆုံးကိစ္စတစ်ခုလွန်မြောက်သွားသေတွင်းကလွန်မြောက်သွားအဲ့ဒါနဲ့အိမ်ရောက်တဲ့အခါမိခင်ရောကလေးရောချမ်းချမ်းမာမာမြင်ရတာမိခင်လှုပ်တဲ့ပုဂ္ဂိုလ်ကလည်းရှင်ပြနေဖះမှုရှိတဲ့တန်ဃာတော်တွေကိုသွားပင့်မှာလက်ဖြင့်ကနေစပြီးတော့ဒီလောက်ဒုက္ခရောက်ခဲ့တာ9ရက်တိတိအိမ်မှာဆွမ်းကပ်ခြင်းနဲ့ပေါ့အဲ့ဒီရှင်သေဝလိလောင်းလေးရလေဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစုပန်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သူတရေတဲတဲ့အချိန်ကနေစပြီးတော့လက်ဆောင်ပစ္စည်းတွေရလိုက်ထားတဲ့နေ့စဉ်နဲ့အမျှလက်ဆောင်ပစ္စည်းတွေလာပို့နေကြသူ့ဘုံကံကြောင့်လက်ဆောင်ပစ္စည်းတွေအများကြီးရတာခုနှစ်နှစ်ဆိုတော့သူကအချိန်ဆွဲထားလေပိုရလေပေါ့အများကြီးရမှာပဲအဲ့တော့သူ့ဘုံကံကလည်းပဲဗုဒ္ဓဘုရားမြတ်စွာဘုရားလက်ထက်တုန်းကလတ်လဘရတဲ့ပုဂ္ဂိုလ်တွေထဲမှာအထွတ်ထိပ်ဣတရေယာဓုဖြင့်ပေးခါရတဲ့ယန္တဘာကိုကြည့်ပြီးတော့သူလည်းပဲနောက်ဘဝမှာနောက်ဖရာတဆူရဲ့လက်ထက်မှာအခုလိုဣတရေယာဓုချီးမြှင့်ခြင်းခံရတဲ့ပုဂ္ဂိုလ်ဖြစ်ရပါလေဤလိုစုပန်ခဲ့ဘူးတယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးစုပန်ခဲ့ဘူးတယ်အဲ့ဒါကြောင့်မို့လို့သူတရေတီကလေးကဒီအိမ်မှာစီးပွားဥစ္စာတွေတိုးတက်ပြီးလက်လက်ပါးတွေများလာလို့လျောက်တချို့လည်းခုခေတ်မှာလည်းရှိပါတယ်ကလေးလေးတွေဒီကလေးလေးမွေးမှအိမ်စီးပွားတက်တယ်တို့ဒီကလေးလေးတရေတီကလေးကစီးပွားတက်လာတယ်ဒီလိုရှိတယ်လို့ပဲဒီကလေးလေးတရေတီကလေးကအိမ်မှာအိမ်မီလောင်တာတို့ပစ္စည်းပြက်တာတို့မွဲသွားတာဒါမျိုးတွေရှိတာနော်အဲသူတို့ရဲ့ကံကြမ္မာတွေကလည်းပဲထိခိုက်မှုရှိတယ်လို့ဒီလိုမှတ်တာကိုလုဒ္ဓကိုခံဆိုမဲ့ပါဝန်းကျင်တော့ခံရသေးတာပဲနည်းနည်းပါးပါတော့ဒါစဉ်းစားကြည့်လေမိဘုံနာသွားကရင်ဘလူးကကပူမှာပေါ့အဲ့တော့ကိုယ်အတိုင်းဝိုင်းထဲမှာဒုက္ခရောက်တဲ့လူတယောက်ရှိရင်ကျန်တဲ့လူတွေအနည်းဆုံးစိတ်တော့ဆင်းရဲရမှာပေါ့ဒါသူလုပ်တဲ့အကုသိုလ်ကိုနည်းနည်းတော့မျှခံရမှာနော်တော်သေးတဲ့အကုသိုလ်ကိုအမျှမဝေလို့ဘယ်သူမှမမျှမဝေကြဘူးအကုသိုလ်ကြတော့လဲဆိုင်းဘုတ်လည်းမထိုးပြီးတော့ကုသိုလ်ကြတော့ဆိုင်းဘုတ်ထိုးကြတယ်လူတွေကကောင်းမှုဘုန်းကြီးတခါလေးစဉ်းစားကြည့်မကောင်းမှုလေထိုးရင်ကောင်းမယ်ထင်တယ်အဲ့လိုတော့မလုပ်ကြဘူးเนาะရှင်သေဝလိအလောင်းလေးမိခင်ရဲ့ဝမ်းထဲမှာ9နှစ်တရေတီခဲ့ရတာဆိုမွေးချင်းသူကစကားပြောနိုင်တဲ့အနေထားဖြစ်သွားတယ်9နှစ်သားဖြစ်သွားပြီလေမွေးခါစားလေးက9နှစ်သားအရွယ်ဖြစ်နေပြီအဲ့တော့မေတော်လှုပ်တဲ့သုတ်ပိယဆိုတာမြတ်စွာဘုရားကိုကောင်းနိုးရအခုခေတ်လိုပေါ့ဆရာတော်ကြီးတွေကိုတချို့တရားတော်မတွေလာပြီးတော့ဘာဖုံးပေးခြင်းတုံးဆိုပြီးတော့ပြုပြင်ကောင်းလို့ရတဲ့တဲ့အရာလေးတွေကိုဖွဲ့ရလုပ်ပြီးတော့ကတ်တယ်လို့ပဲရှင်သေဝလိမေတော်ကလည်းပဲမြတ်စွာဘုရားကိုဖွဲ့ရလုပ်ပြီးအမြဲတမ်းကတ်လိရှိတယ်တဲ့ဒါကြောင့်မို့လို့ပဏိတဓာယိကာနံမောမြတ်ဘောဇင်တွေကိုလှူတဲ့နေရာမှာသုဘဝါဒဣတရေယာတို့ရတဲ့အမျိုးသမီးတူပဲမြတ်စွာဘုရားအဲ့ဒီကြွလာပြီဆိုလို့ရှိရင်သူကဖွဲ့ရလုပ်ပြီးတော့ကတ်လေးရှိတယ်
ဒီအစာအပြင်မြတ်စွာဘုရားနဲ့တဲ့တယ်ဒါကမတဲ့ဘူးဘုရားလည်းတဲ့တယ်မတဲ့တယ်ရှိအောင်မှာပေါ့ဒါပေမဲ့သွေးတို့ရှိလို့တော့မဟုတ်တော့ဘူးเนาะမြတ်စွာဘုရားလည်းဒီအစာနဲ့တွေ့တယ်ဒီအစာနဲ့မတဲ့ဘူးဖွဲဖွဲရရမြတ်စွာဘုရားနဲ့တင့်တော်တဲ့အစာအာဟာရတွေကိုပြုပြင်ပြီးတော့အမြဲတမ်းဆက်ကပ်လေးရှိလို့သူ့ကိုပဏိတဓာယိကာမွန်မွန်မြတ်မြတ်ကျွေးထက်မွေးတတ်တဲ့အမျိုးသမီးပေးတတ်လှူတတ်တဲ့အမျိုးသမီးဖြစ်မြတ်စွာဘုရားဂုဏ်တင်ပြီးတော့ချီးမြှင့်ထားအဲ့လိုထင်ရှားတယ်သူကဆွမ်းကြိုး၅ပါးဆိုတာဟောဒီသုဘဝတ္တကိုဟောတာမြတ်စွာဘုရားရှင်သေဝတိမေတော်ဟောခဲ့တာသူကဘာလို့ဆိုအကျွေးမွေးဝါဒနာပါမြတ်စွာဘုရားကိုကောင်းလို့ရရသူ့အိမ်မှာဆိုလို့ရှိရင်နေ့စဉ်သူဘလောက်ကျွေးတုံဆိုလို့ရှိရင်ဆုံးအခွက်ပေါင်းခုခေတ်လိုပြောမယ်ဆိုရင်တပါးစာပေါ့ပါ800စာအမြဲတမ်းပြုစီမံတယ်လို့ပြောတယ်သူရှိနေတဲ့အချိန်အဲ့ဒါလို့စီမံပြီးတော့သူကတန်ဃာတွေကိုကတ်လေးရှိတယ်အဲ့ဒါလို့နေတဲ့အမျိုးသမီးဒုက္ခတွင်ကနေလွတ်လာတဲ့9ရက်တိတိအော်ဟစ်နေရတဲ့အချိန်မှာတော့ဒုက္ခရောက်နေတဲ့အချိန်မှာတော့ဆုံးမကတ်နိုင်ရှာပေဘူးပေါ့9ရက်မြောက်လို့သားလေးဖွားပြည့်တဲ့အခါမှာဆုံးကတ်ချင်တဲ့စိတ်တွေပေါက်လာလို့ဖះကိုတွားပြီးတော့သူ့ရဲ့အိမ်သားလုပ်တဲ့ကောလိယမင်းသားကိုတော့ပင့်ခိုင်းတယ်ကြောင်းတစ်ခေါက်ပြန်ပြီးတော့တွားပင့်တယ်အရှင်ဘုရားတဲ့သုတ်ပိယဟာအရှင်ဘုရားမိန်ကြားလိုက်တဲ့စကားနဲ့တပြိုင်နက်ပဲချမ်းချမ်းသာသာယောဂကင်းပြီးတော့ယောဂကင်းတဲ့သားလေးကိုဖွားမြင်သွားပါပြီတဲ့9နှစ်9လ9နှစ်9ရက်9နှစ်တိတိကိုယ်ဝင်လွယ်ပြီး9ရက်တိတိဒုက္ခရောက်ပြီးတော့မှမွေးဖွားရတဲ့ကလေးလေးဖြစ်ပါတယ်ဒါကြောင့်မို့လို့သုပ္ပိယတက္ကမကအရှင်ဘုရားတို့တန်ဃာတွေကိုအိမ်ကိုဆွမ်းစားပင့်နေပါတယ်တဲ့9ရက်တိတိဆွမ်းစားချီးမြှင့်ပေးပါဒီလိုသွားပင့်တဲ့အခါကျတော့မြတ်စွာဘုရားလက်ခံလိုက်တယ်လက်ခံလိုက်ပြီမဲ့လို့အဲ့ဒီမှာစောစောကကြိုတင်ပြီးတော့ပင့်ထားတဲ့ဒကာကြီးတယောက်ကရှိတယ်အဲ့ဒကာကြီးတယောက်ကပင့်ထားတာရှိသည့်အတွက်ကြောင့်အဲ့ဒီဒကာကြီးကလည်းရှင်မောက္ကလန်ရဲ့ဒကာဖြစ်တယ်မြတ်စွာဘုရားကမောက္ကလန်ကိုခေါ်ပြီးတော့ဘာဖြစ်လို့မြတ်စွာဘုရားကသုပ္ပိယကိုဦးစားပေးတာတုံးလို့ဆိုတော့သူဟာဒုက္ခတွင်ကသေတွင်ကလွတ်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်ဝိဖွားလာတဲ့သားလေးကလည်းသာသနာမှာထိတ်တန်းကပုဂ္ဂိုလ်တူဖြစ်လာအဲ့ဒီအခြေအနေကောင်းတွေကိုကြည့်ပြီးတော့မြတ်စွာဘုရားကသူ့ကိုဦးစားပေးခြင်းဒါအဂတိလိုက်တာမျိုးမဟုတ်ဘူးเนาะဖြစ်တိုက်တာကိုစီမံပေးတယ်ရှင်မောက္ကလန်ရဲ့တပည့်တကာကိုရှင်မောက္ကလန်ကိုသွားပြောခိုင်းတယ်အေးမင်းတကာဆွမ်းစားပင့်ထားတာရှိတယ်သွားပြောလိုက်ပါ9ရက်လောက်ဆုပ်ပေးလိုက်ပါဒီဦးလေးရဲ့မေတော်ကအခုစင်းရဲနဲ့9နှစ်တတိလွယ်ပြီးကိုယ်လွယ်ပြီး9ရက်ဒီမဖွားနိုင်လို့ဆင်းရဲဒုက္ခရောက်ပြီးခုမီးဖွားလာတယ်အဲ့ဒါကြောင့်မို့လို့တက်ရှိစွမ်းကလေးကျွေးချင်တယ်9ရက်တိတိအဲ့ဒါနောက်ဆုတ်ပေးပါရှင်မောက္ကလန်ကသင်္ကန်းလေးယုံပြီးကြွသွားတယ်သူတကားစီအိမ်ရောက်တဲ့အခါကျတော့အဲ့ဒီတကားကြီးကိုပြောပြအကျိုးအကြောင်းဒီလိုပဲသုဘဝါဒကောလိယမင်းသမီးဟာ9နှစ်တိတိကိုယ်လွယ်ပြီးဒုက္ခရောက်ခဲ့တယ်9ရက်တိတိဘိုက်နာပြီးတော့မိမဖွားနိုင်ပဲဖြစ်ပြီးဆဲဒုက္ခရောက်တယ်အခုမွေးဖွားသွားပြီအဲ့ဒါသူ9ရက်တိတိဆုံးကတ်ချက်နဲ့တခါကြီးကနောက်ဆုတ်ပေးပါလို့ဆိုတော့အဲ့ဒီတခါဘာပြောတော့ဆိုအရှင်ဘုရားတဲ့နောက်ဆုတ်ပေးရမယ်ဆိုရင်အရှင်ဘုရားဟာတပည့်တော်ရဲ့အသက်ရဲ့စီးစိမ်ရဲ့တရားရဲ့အဲ့ဒီ3မျိုးကိုအရှင်ဘုရားအာမခံနိုင်မလား
တခါလည်းညံ့တဲ့တခါမဟုတ်ဘူးနော်9 ရက်တွင်တပည့်တော်မသေးပါဘူးဆိုတာအသက်ကိုအရှင်ဘုရားအာမခံပေးရမယ်တဲ့ပစ္စည်းဥစ္စာတွေမီးလောင်ရေမျောယန္တိမျိုး၅ပါးကြောင့်မပျက်စီးပါဘူးဆိုတာအရှင်ဘုရားအာမခံပေးရမယ်ဂရန်တီတွေတောင်းတယ်တရားတရားတဲ့လူရဲ့တရားတရားလည်းမနဲ့ဆွမ်းကပ်မလို့စိတ်ကူးပေါက်ပြီမယ်ညနေကြတော့ဒီဟာပြက်ချင်းပြက်သွားမှာနော်အဲ့ဒီတရားတရားတဲ့ဒီ၃မျိုးကိုရှင်ဘုရားအာမခံနိုင်မလားဆိုတော့ရှင်မောက္ကလန်ကစဉ်းစားပြီးတော့ကြည့်လိုက်တယ်မသေးသေးဘူးသိကြတယ်အသက်ကိုအာမခံမယ်ပစ္စည်းဥစ္စာလည်းပြည့်စရာအကြောင်းမရှိဘူးပစ္စည်းဥစ္စာလည်းအာမခံသို့တော်တရားတရားတော့ငါအာမမခံနိုင်ဘူးတဲ့ကိုယ့်ဟာကိုယ်ထိရမယ်တဲ့အဲ့ဒါဘာဖြစ်လို့လဲဆိုတော့အတွင်းပစ္စည်းဖြစ်နေတယ်အဲ့ဒါလူစိတ်ဆိုတာညောက်စိတ်လိုပဲနော်အဲ့ဒါကြောင့်မလို့ရှင်မောက္ကလန်တော်မှာအာမခံဘူးအဲ့ဒါနဲ့ပတ်သက်ဂရန်တီမပေးနိုင်ဘူးတရားတရားကိုအဲ့ဒီတော့တကားကတထစ်လျှော့ပေးလိုက်တဲ့အရှင်ဘုရားတဲ့တရားတရားတော့တပည့်တော်ဖာသည်ထိမ့်မမယ်တဲ့ကျန်တဲ့နှစ်ခုအာမခံရင်ကပ်ပါတော့ဆိုဟောဖွင့်ရသွားတယ်အခက်ခဲဆိုတော့ခုခေတ်မှာမဟုတ်ရှေ့ခေတ်မှာလည်းကြုံခဲ့တာပဲနော်အဲ့ဒါလို့ဆုံးကပ်ခွင့်ရတဲ့အခါရှင်မောက္ကလန်ကဘုရားကိုပြန်လျှောက်အရှင်ဘုရားတကားကြီးကသဘောတူလိုက်ပါပြီသောဘဝတ္တမင်းသမီး9 ရက်တီဆုံးကပ်လို့ရပါပြီလို့အကြောင်းပြန်လိုက်တာအဲ့ဒီမှာဘုရားမှုရှိတဲ့တန်ဃာတော်တွေရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့အပါအဝင်ကျောင်းရှိတန်ဃာကုံရှင်သီဝလိတို့မဲတော်အိမ်ကိုကြွသွားကြပြီးတော့ဆုံးဖုံးပေးကြတယ်မြတ်စွာဘုရားနဲ့လည်းအလွန်ရင်းနှီးတယ်ဆွေလဲဆွေမျိုးတွေကပြီးတော့ခီးလဲဆိုင်တဲ့တရားဓမ္မကိုနော်အမြဲတမ်းဆုံးကွန်စီမံချက်ပြုတ်ပြီးတော့ကျောင်းကိုကတ်နေတာဆိုတော့အလွန်ရင်းနှီးတာဖြစ်ပုံရဟိုရောက်တဲ့အခါကျတော့မိမိကိုယ်တိုင်လည်းဖရာမှုရှိတဲ့တန်ဃာတွေကိုရှ िख ိုးဥချလို့သားကလေးကလည်းပဲခဏမှမွေးထားတဲ့သားကလေးဖြစ်လင့်ကစားသူက9 နှစ်သားလေးဖြစ်နေတော့တိတတ်တဲ့အရွယ်လေးရောက်နေသူလည်းဥချခိုင်းအဲ့တော့ဒီကလေးလေးကလည်းလိုက်ပြီးတော့ဝှချ9 နှစ်သားဆိုတော့စကားပြောတတ်နေပြီလေအဲ့တော့ရှင်သာရိပုတ္တရာဥချတော့ရှင်သာရိပုတ္တရာမေးတယ်မင်းဘယ်နဲ့တော့နဲ့ခန္ဓာကြီးရှိရလားကျမ်းမာရလားနေကောင်းရလားဆင်းရဲဒုက္ခတွေခန္ဓာရလားလို့ဆိုတော့အဲ့ကလေးလေးကဘာပြောတော့ဆိုရှင်ဘုရားတဲ့9 နှစ်လုံးလုံးကြီးဒီဘိုက်ထဲနေလာတာဘယ်ခံနိုင်မှာတော့ဖျားရှင်သီဝလိအလောင်းလေးကအဲ့လိုပြောတယ်နော်9 နှစ်လုံးလုံးလောဟိတကုံပါတဲ့သွေးအိုကြီးတဲ့နေလာရတာတဲ့အမေဘိုက်ထဲမှာသွေးအိုကြီးတဲ့နေလာရတာဘယ်ချမ်းသာမလို့ဖျားတဲ့တပည့်တော့ဒုက္ခရောက်တာပေါ့သူသိနေတာပဲအဲ့ဒါလို့တဲ့နေလာရတဲ့ဒီဒုက္ခကြီးကတပည့်တော်လွတ်လာတာခုမှလွတ်လာတာဘယ်ချမ်းသာမလို့ဖျားတဲ့ခုမှချမ်းသာဒုက္ခရဒီသားမိဘာဖြစ်လို့ဒီလိုဖြစ်တုံဆိုတော့အတိတ်ဘဝတုန်းကမြို့တစ်မြို့ကိုဆုတ်ပိတ်ပြီးတော့လူတွေမထွက်နိုင်အောင်9 နှစ်လုံးလုံးဆုတ်ပိတ်တယ်9 ရက်လုံးလုံးဒုက္ခပေးခဲ့ကြတယ်အဲ့ဒီအကုသိုလ်ကံတွေကလာပြီးတော့ဆုတ်ပိတ်တာသူများများတော့မဆိုးကြနဲ့မပိတ်ကြနဲ့နော်ဟိုခြံတကားပိတ်ဟိုလမ်းတကားပိတ်နဲ့အဲ့လိုမလုံးနဲ့အဲ့ဒါလို့ဆုတ်ပိတ်ခဲ့တဲ့အကုသိုလ်တွေကြောင့်မို့လို့ဒီအကုသိုလ်ကလိုက်ပြီးတော့ဝှကျွေးပါလာတာတဲ့အဲ့တော့ကြည့်သုတ်ပိယမင်းသမီးကြီးကအခုလို့သူ့ရဲ့သားကလေးကမင်းသားလေးကရှင်သာရိပုတ္တရာနဲ့အမေရင်းနှီးနှီးစကားတွေပြောလို့ရှင်ဘုရားပဲချမ်းသာပါအောင်တပည့်တော်ဒုက္ခရောက်လိုက်ပုံမပြောနဲ့ဒီစကားပြောနေရတာကိုသဘောကျပြုံးနေတာပြုံးနေတော့မြတ်စွာဘုရားကမြင်တယ်မြင်တော့ဘယ်နဲ့လဲသုတ်ပိယဒီလိုသားလေးမျိုးလိုချင်သေးလားလို့မေးတာနောက်ထပ်9 ယောက်လောက်လိုချင်သေးတယ်တဲ့ကဲ
ခုနှစ်လုံးလုံးဒုက္ခခံထားရတယ်ခုနှစ်ရက်တိတိအော်ဟစ်ပြီးတော့ဒုက္ခခံထားရတယ်မေ့သွားဘူးလားခုမေ့သွားပြီနောက်ထပ်9ယောက်လိုချင်သေးတယ်ဆိုရင်တယောက်ကို9နှစ်9လနှုံးနေတာတွက်ကြည့်ပြီးတော့အဲ့ဒီမှာသူ9ယောက်ယုံမယ်တဲ့နောက်ထပ်ဒီကလေးမျိုးဆို9ယောက်ယုံမယ်ဆိုအဲ့ဒီတော့မြတ်စွာဘုရားကဒီခါထာလေးကိုဟောတာကြည့်လူတွေဟာအလိစားခံနေရတာသဘာဝတရားကြည့်ဒုက္ခကိုဒုက္ခလို့သူထင်နေပြီနော်ဆိုတော့ဒုက္ခတွေမရှိတော့ဘူးခုဒုက္ခဖြစ်နေပြန်ပြီဒီကလေးလေးမြင်လိုက်တဲ့အခါဒုက္ခဖြစ်နေပြန်အတော်ဒုက္ခပေးတဲ့ဟာလေးကအခုဒုက္ခဖြစ်နေတယ်ပြန်ပြီးတော့အဲ့ဒါကိုမြတ်စွာဘုရားကအတတံတာတရူပေနပိယရူပေနအပိယံဒုက္ခံဒုက္ခတရူပေနပမတ္တမတိဝတ္တတိအတတံတာယာစရာမကောင်းတဲ့အရာကတာတရူပေနတာယာစရာကောင်းတဲ့အသွင်တရံအားဖြင့်ပမတ္တမိလျောတဲ့ပုဂ္ဂိုလ်အတိဝတ္တတိလှီစားကကြော်လွန်၍ဖြစ်ပေါ်လာတတ်ပါပေတော့၏အပိယံမုန်းစရာကောင်းတဲ့အရာကလည်းပဲပိယံချစ်ခင်စရာကောင်းတဲ့အရာပိယရူပေနချစ်ခင်စရာကောင်းတဲ့အရာ၏အသွင်တဏ္ဍာအဖြစ်ပမတ္တမိလျောနေတဲ့ပုဂ္ဂိုလ်အတိဝတ္တတိလှီစားကဖြစ်ပေါ်၍လာတတ်ပါပေတော့၏ဒုက္ခဆင်းရဲဒုက္ခကလည်းဒုက္ခတရူပေနချမ်းသာဒုက္ခ၏အသွင်တဏ္ဍာအဖြစ်ပမတ္တမိလျောနေတဲ့ပုဂ္ဂိုလ်အတိဝတ္တတိလှိစား၍နေတတ်ပါပေသည်ဟု၍ဘဂဝါရှိခိုးတော်သခင်ရှင်တော်မြတ်ဖရာသည်အဝေါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းတဘာဝတရားတွေရဲ့လှိစားမှုဟောသုပ္ပိယသူလောက်ခတဲ့ဒုက္ခတွေအကုန်လုံးမေးပြလိုက်ပြီနော်လောကကြီးကဒါကြောင့်မို့လို့ပဲလေကြည့်လူတွေကြည့်လိုက်ရင်သေချာစဉ်းစားကြည့်အကုန်လုံးတလောကလုံးကြီးကိုခြုံပြီးတော့ကြည့်နိုင်မယ်ဆိုရင်လူတွေကဘယ်လိုနေတော့ဆိုလို့ရှိရင်ကြည့်ငိုနေတာလည်းတွေ့ရမယ်ရီးနေတာလည်းတွေ့ရနော်ငယ်တော့တရားဖို့ပြောတာငိုရီနဲ့တချို့ငိုပြီးရီးပြန်ရောတေချာစဉ်းစားကြည့်လိုက်ငိုလိုက်ရီးလိုက်ဆိုတာအယူနဲ့မတူဘူးလားတကယ်ပဲဆင်းရဲဒုက္ခတွေကိုမေ့ဖြစ်ကြတယောက်နဲ့တယောက်ရံဖြစ်ကြရိုက်ကြနှက်ကြပြီးတော့ကြတော့ကြည်နူးနေကြဒုက္ခကိုဒုက္ခလို့ထင်လိုက်အမျိုးမျိုးအလှည့်စားမှုကိုခံနေရတယ်ဟုတ်ကဲ့လားအဲ့ဒီသဘာဝရဲ့လှည့်စားမှုခံနေရတာတွေကိုလှည့်စားမှုခံရတယ်လို့မထင်ဘူးကျင့်တတ်နေကြတယ်တခါတော့ဝိသခသောတပန်မျိုးသမီးကြီးကျောင်းမကြီးဝိသခသူ့ရဲ့မြေးအမျိုးသမီးလေးကသိအားကိုးရတယ်သူကလည်းဆွမ်းကြွေးဝါဒနာပါတော့အိမ်မှာအမြဲတမ်းတန်ဃာတွေဆွမ်းကပ်လေးရှိဆွမ်းကပ်တဲ့အခါမှာဒီမြေးလေးကသူနဲ့အတူနေပြီးတော့ဝေယဝိဆဆောင်ရွက်ဖို့ရအဲ့ဒီမြေးအမျိုးသမီးလေးဟာရုတ်တရက်ဖြားနာပြီးတော့ဆုံးသွားတာဝိသခအဲ့ချိန်မှာယူကျုံမရငိုတယ်နော်မြတ်စွာဘုရားစီရောက်တဲ့အခါကျတော့အိန္ဒိယရဲ့ထုံးစံအရလေအတုပပို့တဲ့အခါမှာသဘင်ကလည်းအစိုးအဝတ်ကလည်းအစိုးအကုန်လုံးအစိုးနဲ့ဘုရားစီရောက်သွားတော့ဘုရားကဘာဖြစ်လို့လဲလို့ဆိုတော့အာကိုရတဲ့မြီးမလေးဆုံးသွားတယ်သူကသိအာကိုရတယ်ပေါ့မြတ်စွာဘုရားကဟောတယ်အေးငါဟောထားတာသင်္ခါရတရားဆိုတာဘယ်မှမမြဲဘူး
ဖြစ်ပြီးရင်ပြတ်မှာပဲဆိုတာမသိဘူးလားလို့ဆိုသိပါတယ်ဗျာတဲ့ဒါပေမဲ့ဒီမြီးမလေးကအလွန်လိမ့်ပါတယ်ဗျာတဲ့တပည့်တော်နဲ့ကုသိုလ်ကောင်းမှုလုပ်တဲ့အခါဝေယဝိဆတူတူလုပ်ဖို့မို့တပည့်တော်ယူကျုံမရဖြစ်ရပါတယ်ပေါ့ဒါဖြင့်အဲ့ဒီလိုမြီးမလေးနောက်ထပ်ရရင်ရောယူအောင်မလားလို့ပြောတော့ယူအောင်မယ်တဲ့အဲ့ဒါမျိုးရမယ်ဆိုရင်နောက်ထပ်ရချင်တယ်အဲ့ဒီမှာမြတ်စွာဘုရားကအေးလောကမှာချစ်ခင်တဲ့လူတယောက်ရှိရင်ဒုက္ခတယောက်ရှိတယ်လို့မှတ်တယ်ချစ်ခင်တဲ့လူ100ရှိရင်ဒုက္ခ100ရှိတယ်လို့မှတ်ချစ်ခင်တဲ့လူ1000ရှိရင်ဒုက္ခ1000ရှိတယ်လို့မှတ်လောကမှာဒုက္ခကိုဒုက္ခလို့ထင်နေကြတယ်တဲ့လှည့်စားမှုခံနေကြရတယ်လို့ဒီလိုဟောတာဟုတ်ကဲ့လားအေးဒါကြောင့်ဘုရားရှိခိုးသူတော်စင်ပြိဿတ်တို့လည်းကိုယ့်ဘဝကိုဆင်ញင်သုံးသပ်ကြဖို့ပါတို့ဟာသဘာဝတရားတွေလှည့်စားမှုကိုခံနေကြရသလားဝိပဿနာတလို့ခေါ်တဲ့အထင်မှားမှုတွေမြင်မှားမှုတွေအသိမှားမှုတွေတို့မှာလွှမ်းမိုးခြင်းကိုခံနေရသလားလို့ကိုယ့်ကိုဆင်ញင်သုံးသပ်ပြီးတော့သဘာဝအမှန်ကိုမြင်တတ်ဖို့ပါခုနကမြတ်စွာဘုရားကတာယာဝယ်မကောင်းတဲ့အရာသည်တာယာဝယ်ကောင်းတဲ့အသွင်သဏ္ဍာန်နဲ့မေးလျော့သူကိုလှိစားတယ်ဆိုတော့မမေ့ရင်တော့မလှိစားဘူးလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့ကာမဂုဏ်အာယုန်တွေထဲမှာစိတ်ဆိုင်ပြီးတော့နေတာကိုမေ့တယ်လို့ခေါ်တာအယတ်နဲ့မတူဘူးเนาะအယတ်ကခေါ်တာကတော့တရားကိုမေ့တယ်လို့မခေါ်ဘူးအိမ်လုပ်ငန်းတွေလုပ်တယ်စီးပွားရေးလုပ်တယ်ဒါမေ့တယ်လို့မခေါ်ဘူးရသော်ဘုရားကအဲ့ဒါမျိုးကြီးလုံးနေမေ့တယ်လို့ခေါ်တယ်တဲ့ကုသိုလ်ကောင်းမှုကိုတတိယမှကာမဂုဏ်အာယုန်ကိစ္စတွေမှာစိတ်လွတ်ထားပြီဆိုရင်ဒါမေ့တဲ့ပုဂ္ဂိုလ်လို့ဒီလိုပြောတာအဲ့ဒါလိုမေ့လျော့နေတဲ့ပုဂ္ဂိုလ်တာယာဘွယ်မရှိတဲ့အရာကလည်းတာယာဘွယ်ရှိတဲ့အသင်္တရံမုန်းစရာကောင်းတဲ့အရာကလည်းချစ်ခင်ဘွယ်ရအသင်္တရံဆင်းရဲဒုက္ခကလည်းဒုက္ခရဲ့အသွင်သဏ္ဍာန်နဲ့လှည့်စားသွားပါလိမ့်မယ်တဲ့အဲ့ဒီလိုလှည့်စားမှုမခံရအောင်တဘာဝတရားတွေရဲ့အစစ်အမှန်ကိုသိမြင်ဖို့တတိရှိရှိအသိဉာဏ်ရှိရှိနဲ့ကျင့်ကြံကြိုးကိုအထောက်ဖို့လိုအပ်ပါတယ်တဲ့ဒါကြောင့်မို့ဒီကနေ့ဟောကြားတဲ့တဘာဝတရားရဲ့လှိစားမှုများကိုနာပြီးတဲ့အခါမှာမိမိတို့ရဲ့နေ့စဉ်ဘဝမှာတဘာဝတရားတွေရဲ့လှိစားမှုလှိစားနေတာပါလားလို့သိရှိသဘောကျပြီးလှိစားမှုမခံရအောင်ကိုယ်စီကိုယ်ငှတဘာဝတရားများကိုမျက်ခြေမပြတ်ကြည့်ရှုနားလည်ကရှင်းကြံကြိုးကိုအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့လိုက်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေဓမ္မောတရံပိဝိတဝါနဝိသတဗ္ဗေတမုဟတာအစရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းပြောက်ကြည်တရားစေကိုပိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်
ဝိတာတဝေပူဇာညက်နောက်ကိလေသာအစိတောက်ဟုသမျှတို့သည်သမုဂတာပိဉ္ကြဘက်တွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမြောက်အောင်ပဲဖြောင်းအပ်ကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထသောတိတိဘဝကိလေသာဟုပုခတ်သိကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြူတော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း